သမားတို့ခေတ်သစ်ပြုံမင်းအစီအစဉ်ကိုဓာတ်ရိုက်ထုတ်လင်းတင်ဆက်ပေးနေပါတယ်။အခုဆိုရင်တော့ခေတ်သစ်ပြုံမင်းအစီအစဉ်ကိုဖိတ်ခေါ်လာတဲ့အနုပညာရှင်ပရိသတ်ချစ်တဲ့အနုပညာရှင်ဒိတ်တန်ရှင်ရွှေထူးကရရှိနေပြီဆိုတော့ပရိသတ်တို့အရင်ဆုံးမိတ်ဆက်ပေးပါမယ်။မောင်လေးပရိသတ်တို့မိတ်ဆက်ပေးပါအောင်။ပရိသတ်ကြီးအားလုံးမင်္ဂလာပါခင်ဗျာ။ကျွန်တော်နာမည်ကရွှေထူးပါ။မင်္ဂလာပါ။မင်္ဂလာပါ။ဟုတ်တယ်အခုချိန်မှဆိုရင်ဒါ TV ရှိမှကောင်မလေးရဲ့ထိုင်နေတော့လीအင်းကအမေနဲ့ရန်နေတော့ဖြစ်နေလောက်ပဲ။သူတို့ပြောတာလေနားမထောင်တော့ဘူးလေမေပြောတဲ့နားမထောင်တော့ဟုတ်တယ်ပြီးတော့ဟိုပရိသတ်တွေအတွက်ကပရိသတ်တွေအတွက်ခဏနေချိန်ပေးတာပေါ့နော်ပြောတော့ကြတော့မယ်နောက်တစ်ခုကတော့လေစုံလိုင်းပေါ့နော်ဟိုစုံဧည့်သည်တွေခေါ်တယ်ပြီးတဲ့အခါမနုပညာရှင်တွေခေါ်တယ်ပြီးခဲ့တစ်ခါကဆိုတော့ God Talent အမောင်လေးလာတယ်ပေါ့နော်အများနဲ့မှတ်သစင်တဲ့အင်ဂျင်စင်တူဝတ်ထားတယ်အေးဟုတ်တယ်နော်သူလည်းဖြူစင်တူဖြစ်နေတယ်ဖြစ်နေတယ်နားလည်းမဖြစ်ပါနဲ့လို့ပါဟောအော်ဘာမောင်လေးနေနဲ့အဖြူရဲ့အနီရဲ့အပြရဲ့ပါအောင်ဝစ်လာရမှာနော်တကယ်ဆိုခေတ်သစ်ပြုံမယ်ခုတယောက်ထဲနဲ့တူနေတော့ဟုတ်နောက်နေရနောက်နေရဟုတ်ကဲ့ပါအဲ့ဆိုရင်မောင်လေးအခုဟိုပထမဆုံးသိချင်တာကကြတော့ဒီပေါ့နော်အခုလက်တလုံးမှာဘယ်လိုမျိုးအနုပညာလှုပ်ရှားမှုတွေရှိနေလဲပေါ့အဲ့တော့အဲ့အနုပညာလှုပ်ရှားမှုနဲ့ပတ်သက်ပြီးတော့မောင်လေးရဲ့ Facebook မှာတင်တာအမျိုးကြီးလေးတွေ့ရတယ်ပေါ့နော်ဒီတော့ပရိသတ်တွေကတော့အဲဟိုသူတို့ကြိုက်တဲ့အနုပညာရှင်ကဘာတွေများဆက်လုပ်လဲဆိုတာသိချင်တယ်လက်တလုံးလှုပ်ရှားမှုနဲ့ပတ်သက်ပြီးတော့အရင်ဆုံးပြပြပေးပါနော်လက်တော့ကျွန်တော်အနုပညာလှုပ်ရှားမှုကတော့ဒီကျွန်တော်စိတ်ကွင်းရစားပေါ့နော်ပြီးခဲ့တဲ့2015က2015ဒီဇင်ဘာထွက်ထားတဲ့အဲ့ကြောင့်စိတ်ကွင်းရစားကို MTV လေးရိုက်နေပါတယ်ဟိုဒီနှစ်ကုန်12လပိုင်းနောက်ဆုံးဘက်လောက်မှာကျွန်တော်ထွက်နိုင်အောင်ကြိုးစားနေတယ်မတော့ထွက်အောင်လဲအပင်ပန်းခံပြီးရိုက်နေပါတော့စက်တိုက်ကိုရိုက်နေပါတယ်ပြီးတော့ show ဟိုပေါ့ show တွေဆိုဖို့ရှိပါတယ်ပြီးတော့ဒုတိယခွေတွက်လဲသချင်းနေဆဲဖို့ဒုတိယခွေတွက်သချင်းဆဲဖို့လောက်တော့လောဆဲခံမှန်းနိုင်ပါတော့အဲ့ဒီတွက်ခုနှစ်ပုတ်လောက်လဲပြီးနေပြီဗျာပထမခွေတွက် MTV ရိုက်နေဆိုပြီးတော့လဲအခုပြောသွားရဲဆိုကိုကိုယ်တိုင်ပါဝင်တုံ့ဆောင်ထားတာပေါ့ဟုတ်ပါတယ်ကျွန်တော်ကိုယ်တိုင်မင်းမင်းသားပါဟုတ်ပြီအဲ့ဒါပရိသတ်တွေတွေးချင်တာကိုတွေးချင်နေရတော့ဟုတ်ကဲ့အဲ့ဒီစိတ်ကွင်းစာအုပ်ကဒါဆိုတနှစ်လောက်တော့ကြာသွားမှာပေါ့နော်ဟိုဒီဇင်ဘာမှာထွက်သွားတာဆိုပြီးခဲ့တဲ့ဒီဇင်ဘာဆိုဒီနှစ်ဒီဇင်ဘာမှာ MTV ထွက်မှာဆိုတနှစ်လောက်တော့ကြာတော့တနှစ်လောက်တော့ကြာသွားအဲ့တော့ဒါမဲ့ဟိုတခြားဒီစိတ်ကွင်းစာအုပ်ကတော့ဒါမောင်လေးနေနဲ့ပထမအဆုံးမဟုတ်လို့တော့မှထင်တယ်အဲ့တော့ကိုလက်ရှိပေါ့နော်ဒီအနုပညာခြေလမ်းကိုဘယ်ချိန်လောက်ကစတင်ပြီးတော့ဝင်ခဲ့တာလဲဒီအနုပညာစတင်တဲ့အကြောင်းနဲ့ပတ်သက်ပြီးတော့လည်းသိချင်သေးတယ်အနုပညာခြေလမ်းတော့ကျွန်တော်2008ပေါ့နော်10လမ်းနှစ်လောက်ခရီးကကျွန်တော်တချင်းနေစရေးနေပြီ10လမ်းနှစ်လောက်ခရီးကတချင်းနေစရေးနေပြီဒီစဝင်တော့ကျွန်တော်ကဒီတချင်းအစိုးရလုံးမယ်ဆိုပြီးတော့ဝင်တာမဟုတ်ပါဘူးကျွန်တော်ကအရင်က game ဆော့ရတူပေါ့နော် game မှာပေါ့ game ဆော့ရင်းနဲ့မှကျွန်တော်အဲ game ဆိုင်မှာကျွန်တော်ဆိုထားတဲ့တချင်းလေးတစ်ပုဒ်ကပြန်သွားပြန်သွားတော့ game ဆော့ရင်းနဲ့မှရွှေထူးရွှေထူးဆိုတာအဲဘယ်သူဆိုလဲရွှေထူးဆိုတာရွှေထူးဆိုတာဆိုပြီးဖြစ်သွားအဲ့တချင်းလေးကအဲ့ချင်းလေးကဟိုပါပေါ့ကျွန်တော်ဟိုးရင်တော့ကြာအလွမ်းသက်သေးလို့နင်းရှိမှပြည့်စုံမှာတော့အဲ့ဒါကြီးဟိုးရင်ကလေးကနင်းရှိမှပြည့်စုံမှာသိရပါတော့နော်သိရပါတော့ခဏခဏနားဆွဲအောင်နားထောင်တာဟုတ်တယ်ပြီးတော့ဒါဆိုလို့ရှိရင်ဒါမောင်လေးနေနဲ့ပထမအဦးဆုံးကိုကတော့ဒီလုံးဝအစိုးရကြီးဖြစ်မှရယ်လို့တော့ငငယ်တည်းကအဲ့ဒီအိမ်မက်တွေရှိခဲ့တာမဟုတ်ဘူးဆိုပေမဲ့ကိုရဲ့အနုပညာပါရမီနဲ့အခုချိန်မှာပရိသတ်နဲ့တသားတည်းဖြစ်နေပြီဆိုတော့သိကြရပါတော့နော်အဲ့တော့မောင်လေးနေနဲ့ဒီပရိသတ်တီနဲ့ရွှေထူးရယ်ဆိုပြီးတော့လုံးဝအန်ခိုက်ဖြစ်ခဲ့တဲ့တချင်းအနုပညာမှတ်တိုင်တစ်ခုကဘာဖြစ်မလဲအဲ့လိုမျိုးတဲ့ချင်းတွေကအများကြီးပဲပေါ့နော်ပထမအဦးဆုံးကတော့ပရိသတ်တွေကျွန်တော်မဟုတ်ဘူးနော်တချင်းကိုအရင်ဆုံးသတိထားမိတာကတော့ကျွန်တော် 3 creators နဲ့ Cheers Evan နဲ့ကနေငါတငယ်ချင်းနေငါတငယ်ချင်းနေငါတငယ်ချင်းနဲ့မှအဲ့လိုပေါ့သတိထားမိတယ်ပေါ့နော်နေပြီးတော့နင်းရှိမှပြည်စုံမှာပြီးတော့ကျွန်တော် Underground ကနေပြီးတော့ထွက်လာ True Love တို့ Help Present တို့အဲ့လိုတချင်းတွေနောက်ပြီးနောက်ဆုံးသတိထားမိသွားတာကပရိသတ်တွေဒီ Share 6လ8နိုင်မှာတော့4ခွေမှာအကုန်လုံးပေါ့နော်အကုန်လုံးသိသွားရဲဆိုတဲ့တချင်းဖြစ်သွားတယ်အဲ့ဒီတချင်းကလည်း download ဆွဲရနော်တော်တော်များ rating တော်များလားအလုံးရဲ့ဒီဖုန်းတွေ hard disk အကုန်လုံးနဲ့ပါအောင်ရှိတယ်အကုန်လုံးနှိပါအောင်ရှိတယ်ဆုံးဖုန်းတော်ခုရှိတယ်တွားပြီးပြောခွင့်များခွင့်ပြမယ်လို့ပါတော့ပြောမယ်ဆိုရင်ပါနော်မလေးနေနေဆိုရင်ဒီအနုပညာဒီလုပ်ငန်းဒီပေါ့အနုပညာရှောက်လမ်းမှာဒီအခုလိုမျိုးအနုပညာရှင်တယောက်အနေနဲ့ဒေသရှင်တယောက်အနေနဲ့ပေါ့နော်အခုဆိုရင်လည်းပြိတ္တတွေအခိုင်အမာရရှိသွားပြီနေရာတစ်ခုလည်းရရှိထားပြီဆိုတော့အဓိကတော့ဟိုကိုယ့်ရဲ့調査もはおプレイタပေးတဲ့ခွန်အားကြောင့်လည်းပါတယ်ပေါ့နော်ဒီတော့ပြိသက်တွေကလည်းအဓိကဆိုရင်လူငယ်ပြိသက်တွေမှလို့ပို့ပြီးတော့အားပေးတယ်ညီမလေးဆိုလည်းအရန်ကြိုက်ကြတာညီမလေးဆိုရင်ပေါ့နော်ဒီတော့အားပေးတဲ့ပြိသက်တွေအတွက်ကိုမောင်လေးအနေနဲ့ပေါ့နော်အဲဒီကိုယ့်ရဲ့အနုပညာလှုပ်ရှားမှုမှာဆိုရင်လည်းကိုအများကြီးစူးစမ်းနေရဆိုတဲ့အကြောင်းဒီတော့ပြိသက်တွေကိုအတိအမှတ်ပြုရဆိုတဲ့အကြောင်းကိုပြောပြပေးပါအဲပြိသက်တွေကိုအတိအမှတ်ပေါ့နော်စူးစမ်းနေဆိုတော့ကျွန်တော်ကဟုတ်ရင်တော့ဒီဟာကိုအစိုးရကြီးဖိအောင်မယ်ဆိုတော့ဆုံးဖြတ်ချက်နဲ့တော့ကျွန်တော်ကဒီသချင်းဆိုလာမဟုတ်ပါဘူး။ဒါပေမဲ့သချင်းလေးတွေအဲ့လိုပြိတ္တနဲ့တဟဆာတာဖြစ်သွားတဲ့နောက်ပိုင်းဟိုကျွန်တော်ကိုယ်တိုင်လည်းဒီဇိုင်းမမတ်လုပ်ချင်စိတ်ပေါ်လာကြောင်းအရာအလုံးပေါ့နော်။ကျွန်တော်ပညာရေးတွေကျွန်တော်အမိသားစုကိစ္စတွေရောကျွန်တော်အကုန်လုံးဆွန့်လွတ်ပြီးတော့ဒီဟာကိုလှုပ်လာပါပေါ့နော်။အဲ့တော့လေဒီလိုမျိုးအထိုက်လျောက်ကျွန်တော်စူးစမ်းလာပြီးနောက်ပိုင်းမှာပြိတ္တစီကလည်းကျွန်တော်ဟို
ဟို feedback ပြန်ရခဲ့ပါเนาะအဲ့တော့အဓိကကျွန်တော်ပရိသတ်ကိုကျွန်တော်ဂရီပေးနိုင်တာတခုကတော့ဟိုကျွန်တော်ပေါ့เนาะဟိုဖုန်းနဲ့တက်လာပြီးတော့ဖုန်းနဲ့ပျောက်သွားတဲ့အဆိုတော်မျိုးမဖြစ်အောင်ကျွန်တော်စူးစမ်းပါမယ်ပေါ့เนาะကျွန်တော်ရေရှည်ဆိုတော့တယောက်ဖြစ်အောင်ကျွန်တော်စူးစမ်းပါမယ်အဲသူသဖြင့်နောက်ပြီးနာမည်မပြည့်အောင်ကျွန်တော်ကြိုးစားပါမယ်ဟုတ်ကဲ့ပါဟုတ်တယ်ရည်ကြည်ကြားတာအယောင်ဝမ်းတာပါခင်ဗျချက်ကောင်းတယ်နော်ဟုတ်တယ်ခင်ဗျတရားအနေနဲ့ပြီးတော့ခါကြတော့ဒါရွှေထူးဆိုလို့ရှိရင်ပြိတ္တတွေအများဆုံးအဖြစ်ပေါ့နော်တချို့တလေအမျိုးသားအမှုပညာရှင်ဆိုလို့ရှိရင်အမျိုးသမီးတွေတက်တက်လှုပ်အားပေးကြတယ်တချို့ကောင်လေးတွေကနည်းနည်းတစ်မျိုးပေါ့နည်းနည်း cross ဖြစ်တယ်ရှိရပါတော့ဒါပေမဲ့မောင်လေးကျတော့အမျိုးသမီးပြိတ္တအမျိုးသားပြိတ္တအရန်မျှတယ်အရန်အမျိုးသားကောင်လေးဆိုလို့ရှိရင်ဟာအရန်ကိုသဘောကျကြတာအဲ့ဒီပုံမှာရောမောင်လေးနဲ့ပြိတ္တတွေဘယ်လိုမျိုးကျေးဇူးတင်စကားပြောချင်လဲအဲအဲ့ဒါကတော့အဓိကကျွန်တော်ယောက်ျားလေးဟိုဘောနော်မျိုးသားပြိတ္တတွေလည်းအဲ့လိုအားပေးကြရစားအဓိကကျွန်တော်ယောက်ျားလေးဘက်ကပို့ပြီးရေးပြတာခံစားပြီးရေးပြတာများတယ်တချင်းတော်များလည်းကျွန်တော်ခံစားချက်တွေပဲပေါ့အဲ့လိုမျိုးဆိုသူတို့အကုန်လုံးနဲ့နားလေဟိုကျွန်တော်ကိုယ်တိုင်လည်းဟိုပတ်စံရှိသားသမီးတွေကပေါက်ဖွားလာမဟုတ်တဲ့ခါကျတော့တာမန်လူနေမှုစရိတ်မှာသမီးစားထားတယ်ဟိုကိုယ်မှာပတ်စံမရှိလို့ဘာမှဟိုပိုင်ဆိုင်ကြောင်းမရှိလို့ပြစ်သွားတယ်မိမတွေပေါ့နော်အဲ့လိုမျိုးကြီးကြောင်းသားတို့ဒီချင်းနေရေးပြတယ်ပဲအဲ့တော့အကုန်လုံးနဲ့တိုက်ဆိုင်နေတယ်ပြန်ရမယ်အဲ့လိုပေါ့ဟောခုနစိတ်ဝင်စားကျွန်တော်ရဲ့ခံစားချက်နဲ့ကျွန်တော်ကဒီသချင်းတွေကိုတီဆိုရရေးရဲဆိုတော့ပြောပါအောင်ခံစားချက်လေးတွေပေါ့ခံစားချက်တွေအများကြီးပါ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 အများကြီးနေအများကြီးပါဆိုဟယ်လိုဟယ်လိုနော်ပြန်ပြန်အဆဖော်ရတယ်ပြန်ပြန်အဆဖော်ပြီးသချင်းရေးပြတာပေါ့နော်အနုပညာဖန်တီးဖို့အတွက်ပြန်တွေးတာပါအများကြီးဆိုတော့လက်ရှိအများကြီးမဟုတ်ပါဘူးလက်ရှိပါဘူးဟုတ်ကဲ့ဟုတ်ပြီအဲ့ဒါဆိုရင်နောက်တစ်ခုဟိုဖတ်ငွေဖတ်ခဲ့ရဘူးလေဖတ်ခဲ့ရတဲ့အချိန်မှာရွှေထူးကပုံပုံလေးလေးပြောရတာပေါ့နော်အဲ့ဒါဘာလဲဆိုရင်ကိုယ့်ရဲ့ဒီပညာရေးနဲ့ပတ်သက်ပြီးတော့ပေါ့နော်ပညာရေးမှာဆိုရင်လည်းရွှေထူးကဟို၃မျိုးရှိတယ်ပေါ့နော်တော်ရာရယ်သိနာရယ်ညံ့နာရယ်ရှိတယ်ဆိုပြီးပြောတာသူကတော့ညံ့တဲ့အချိန်မှာပါတယ်ဆိုပြီးတော့အဲ့လိုပြောထားတယ်ပေါ့နော်အဲ့တော့ပညာရေးဘက်မှာကိုကအဲ့လိုမျိုးစင်းနဲ့ပါခဲ့တယ်ဆိုပေမဲ့လေဒါပေမဲ့ចောင်းကပွဲတွေမှာဆိုရင်တော့ထိတ်ဆုံးရပဲတဲ့ဒါနဲ့ပတ်သက်ပြီးတော့ပေါ့နော်ကိုယ့်ရဲ့ចောင်းသားဘဝငယ်ဘဝလေးကိုလေးပြောပြပါဦးဟုတ်တယ်ចောင်းသားဘဝတော့เจ้ามาตัวเนี้ยจนว่าหูบ่เนาะจนมาอัตตาเจตคู่ก็တော့อัตตาเจตคู่ဆိုတာဒီလိုပါဟိုကျွန်တော်ဦးလေးတွေအမေတို့อ่ะအမြဲတမ်းကျွန်တော်အကြောင်းလိုက်ရတပတ်ဟိုဘာတလားတခါကျွန်တော်အဲ့လို6ဘာသာပြင်5ဘာသာကြာဩညမသာအောင်เจ้าเจ้าเนี่ยအမြဲတမ်းဟိုဆက်ဆံမှုရှိရအောင်ဒါပေမဲ့เจ้ามาလဲဆီယမတွေอ่ะအဲ့လို့ကျွန်တော်အမြဲပတ်စားပေးရပတ်စားပေးရဆိုဘာကြောင့်လဲဆိုတော့ကျွန်တော်ဝိုက်ပုံမှာမကန်နေရင်ကျွန်တော်လေးလာဒါတော့ထုခန့်နေထွက်ရေးဆိုကျွန်တော်နာမည်ရထုခန့်အောင်ထုခန့်နေထွက်ရေးဆိုလို့ရှိရင်ကျွန်တော်ထွက်ရည်တယ်အချက်ကလည်းရှိလို့ဖြစ်မှာဟုတ်တယ်ဟုတ်တယ်အဲ့လိုထွက်ရည်ဒါပေမဲ့ကျွန်တော်အဲ့လောက်တော့မရှိဘူးအုံမခွက်ကင်းနဲ့ကျွန်တော်သိစမပြေတန်းမြင့်ချင်တယ်တန်းမြင့်ချင်တယ်အဲ့လိုဟိုပါလဲထွက်ရည်ထွက်ရည်ပြောရရင်ကျွန်တော်အဆောက်ပြန်မကူစောက်ပြန်မကူတော့ကျွန်တော်ချက်เสียအဆာလည်းမရှိဘူးစားမွေးကြလို့ရှိရင်စောက်မလေးလာဘောနော်အဲ့လိုကြောက်တင်ပုံမှာထားခဲ့ရပါဘောတော်တာဘောဒါပေမဲ့ကျွန်တော်အတိုင်းဝိုင်းဘောနော်ကျွန်တော်ဦးလေးဘက်ကတော့အဖိုးတို့ဘာတော့အကုန်လုံးကအဲ့လိုအင်္ဂလိပ်စာကိုဂျွန်းပြန်နေအောင်ပြောရလူတွေလို့ပညာတတ်တွေကျွန်တော်တကောင်နဲ့အဲ့ထဲရုံးထွက်ပြီးတော့အမှုပညာလောက်တာဟုတ်ဒါပေါ့အဲ့အဲ့ခါအဲ့လိုမျိုးအချိန်ခါမျိုးမှာဆိုရင်ပြောရမယ်ဆိုရင်ပေါ့နော်လူကြီးရဲ့ဘက်ကနေပြီးတော့နည်းနည်းတော့နားလည်မှုယူဖို့အတွက်ကိုနည်းနည်းတော့ခက်ခဲမဲ့ထင်တယ်မောင်လေးအတွက်ကရောကျွန်တော်က3နှစ်ကြော်ကြော်4နှစ်နေပါလားအိမ်မဆင်းလိုက်တယ်ဩဟာအဲ့ရနေထွက်ပြီးနေပြီကျွန်တော်ကြောင့်လည်းပဲအဲ့တော့ဒီကြားထဲမှာအခက်ခဲတွေနဲ့ကြာတော့ဘယ်လိုဖြတ်သန်းခဲ့လဲပြီးတော့ဟိုမိဘတွေနဲ့အခုချိန်ကြာတော့ okay ဟုတ်ပြီမလားအခုချိန်က okay ပြီလေအခုချိန်မှာမ okay ဘူးလေ okay ပါတယ်စိန်ခေါ်မှုတွေတော်တော်များခဲ့မှာပဲနော်စိန်ခေါ်မှုကများရဲ့ဆိုတာကျွန်တော်တို့အဲအဓိကဟိုပါဘောမိဘဘောနော်အဲ့လိုစိန်မချမ်းသာအောင်ထားနိုင်နေစိတ်ဆင်းရဲမလုံနဲ့ဘောနော်အဲ့လိုမျိုးပေါ့အဲ့လိုဆိုတဲ့အခါကျတော့ကျွန်တော်ကမသားကအဲ့လိုကျွန်တော်ပညာတတ်ဖြစ်စေတယ်ဒါပဲမိဘမဆိုပါကိုသားမျိုးတော့ပညာတတ်ဖြစ်စေတယ်အဲ့တော့ကျွန်တော်ကိုယ်တိုင်လည်းဒီပညာရဲ့ဘက်ကိုမလေးလာကျွန်တော်တဲ့အခါကျတော့ကျွန်တော်အိမ်ဝဆင်းပြီးတော့ကျွန်တော်အတော်ကြီးဇီနေလိုက်တငယ်ချင်းတွေဇီနေလိုက်အတော်စီမဘိုးပတ်တောင်းလိုက်ဦးလေးစီမဘိုးပတ်တောင်းလိုက်နဲ့အဲ့ဆုပြီးတော့ကျွန်တော်စတူဒီယိုဘိုးပေါ့စတူဒီယိုသွားတယ်အတန်သွင်းတယ်ပြီးရင်အဲ့တချင်းလေး online မှာတင်တယ်ဗောနော်ပြီးရင်သူများကတချင်းလာအဲ့လို့ရှိရင်ကျွန်တော်ရေးတယ်တကယ်လို့ရေးလို့ပတ်စံပြတ်သွားလို့ရှိရင်ကျွန်တော် laptop ကိုပေါင်တယ်စတူဒီယိုသွားတယ်အဲ့လိုပြီးရင်အဲ့ခံစားချက်ရှမ်းပြင်းတယ်နော်သူများတီးလုံးအပ်တဲ့ဟာနဲ့ကျွန်တော် internet ဆိုင်မှာတီးလုံးသွားတီးရယ် TV အဲ့တီးလုံးပြန်ရောင်းပြီးပတ်စံယူ laptop ပြန်ယူကျွန်တော်အဲ့လိုလုံးလဲချလဲလိုက်ပြီးတော့အဲ့လိုငွေဘွားမှာမောင်လေးနေနေဖြတ်တန်းရတယ်ကို့ဝါသနာအတွက်ကိုကို့မှာဆွတ်လွတ်ခဲ့ရတယ်လေအများကြီးပဲပေါ့နော်ပြီးတော့ကိုအခုရောက်ရှိနေအောင်မြင်မှုဆိုတဲ့နေရာတနေရာခက်ခက်ခဲနဲ့ရောက်နေတဲ့နေရာတနေရာပေါ့ပြီးတော့ခုနမောင်လေးပြောသူပဲနိပညာရှင်တရားအနေနဲ့ဟို
နာမည်ပြန်မရှိအောင်ကိုစူးစမ်းမယ်ဆိုတော့ဟိုတချို့တစ်ခါလေးကြရင်လေတချို့တော့သူတွေကကြတော့ဝေဖန်တာမျိုးရှိမယ်တချို့ကြောက်လဲကောလာဟာလာလွှင့်တာမျိုးရှိမယ်ဒါမျိုးတွေကအဲတချို့ Facebook page မှာဆိုရင်လေဒီလိုမျိုးအကြောင်းအရာလေးရှိရပေါ့နော်အဲ့လိုရှိတဲ့အခါမှာမောင်လေးဘက်ကနေပြောဘလိုမျိုးဒီပရိသတ်တွေအတွက်ကိုပေါ့အာဘလိုပြန်ပြီးတော့ကိုအနေနဲ့ဖြည့်ရှင်းဖြည့်ရှင်းတာတော့မဟုတ်ဘူးအဲဒီကိုဘလိုမျိုးရည်တည်သွားမလဲပေါ့အဲကျွန်တော်ပရိသတ်တော်တော်များများတော့ကျွန်တော်အကြောင်းသိကြပါတယ်ဘာလို့လဲဆိုတော့အဲကျွန်တော်ဘလိုလူလဲကျွန်တော်လူတိုင်းပေါ်ဘလိုစိတ်ထားလဲလူတိုင်းပေါ်ဘလိုမြတ်တာထားလဲကျွန်တော်ပြိတ္တကိုကျွန်တော်ဘလိုဆက်ဆံလဲဆိုတာကျွန်တော်ပြိတ္တတိုင်းသိတယ်အဲ့တော့တချို့ကိစ္စကြောင့်ထူထူထူကျွန်တော်ပြိတ္တကိုရှင်းပြနေစမှာသူတို့ကအော်တိုနားလဲပြပြီးတာဩဟုတ်ပါပြီဟုတ်ကဲ့ပါတော့ခုနပြောသွားတဲ့အကြောင်းနေဆိုလို့ရှိရင်လေလူငယ်အနေနဲ့ကိုးပါးသနာပါတဲ့ညာတခုကိုဒါမဖြစ်မနေရအောင်လုပ်မယ်ဆိုလို့ရှိရင်ဘလိုမျိုးစိတ်တွေထားရမလဲဆိုတာလူငယ်တွေတကယ်လဲဒါအသိတရားရရပေါ့နော်အသိပညာလည်းရပါတယ်အဲ့တော့ဒါနှုတ်ပညာရှင်တူအနေနဲ့အခုလက်ရှိအခြေအနေမှာကိုဖန်တီးခဲ့တဲ့နှုတ်ပညာဖန်တီးမှုတွေအများကြီးရှိမှာပဲပြိတ္တတွေလက်ခံခဲ့တဲ့အရာအော်ပြိတ္တအများကြီးလက်ခံခဲ့တဲ့အရာကိုရမ်းကြိုက်တဲ့အရာအဲ့လိုမျိုးကတခါကြလို့ရှိရင်ဆိုတော်တွေကကိုကိုယ်တိုင်ရေးသားဖန်တီးတဲ့တခြင်းကိုကိုရမ်းကြိုက်နေမဲ့ပြိတ္တတွေနဲ့ကြိုက်ချင်းမကြူတာမျိုးရှိတတ်တယ်။အဲ့တော့မောင်လေးနေနဲ့ကြတော့ကပြိတ္တတွေနဲ့တစ်ထက်သေးကြတာမျိုးဆိုတာထက်ကိုကိုယ်တိုင်ဖန်တီးခဲ့ပြီးတော့ကိုကိုယ်တိုင်အရင်ကျင်းနဲ့အားရခဲ့တဲ့နှုတ်ပညာဖန်တီးမှုတွေတခြင်းပေါ့ဒါမျိုးရှိလို့ရှိရင်လည်းပြိတ္တတွေပြောပြပေးပါအောင်။ကျွန်တော်ကတော့ကျွန်တော်တခြင်းတိုင်းလို့အားရပါတယ်။အားရပါတယ်။ဒီလိုသဖြင့်ကျွန်တော်အားရခဲ့တာကတော့ဟိုဘောနော်ဟိုကျွန်တော်ပေါက်တဲ့တကားဖွင့်တာပါလေစိတ်ကွင်းဆောက်လို့အဲ့လိုအားမရပါဘူးဒါကဟိုပေါ့ပေါ့ဆန်ဆန်ပေါ့နော်အဓိကကျွန်တော်အတွက်ခက်ခဲဆုံးကတော့စုသမျှတွေမှာခက်ခဲဆုံးကကျွန်တော်ဇေယျအောင်လူဝဲဖြစ်နေတာဒိုးဘက်ကျွန်တော် 3 creator ဖွင့်ရဒိုးဘက်ရေးပေးထားတယ်စိတ်စဆေးယုံစိတ်စဆေးယုံဆိုတဲ့အပုပ်အရန်ခတ်ပါတယ်ဆိုရလဲအရန်လဲပင်ပန်းသူရေးပေးထားတဲ့ချင်းပြီးတော့ music တီးပေးတာလဲကိုစီကျွန်တော်အကူတီးရဆိုအဲ့လို music ပြရရောစာသားပိုင်းဆိုင်ရာပြရရောအဲ့လိုမျိုးစုံရှိပါတယ်အဲ့ဒီချင်းကတော့ကျွန်တော်အတွက်အခက်ခဲဆုံးနဲ့ဟိုကျွန်တော်အကြိုက်ဆုံးလို့ပြောလို့ရတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကစိုက်ကိုသမားတွေပဲစိုက်ကိုဆိုအဲ့လိုစိုက်ကိုဆန်တဲ့ music တွေကြိုက်တယ်ဟုတ်တယ်အော်ယောက်ျားလေးကတော့အဲ့လိုလဲနော်ရှိတတ်ပါတယ်เนาะအခုကလူငယ်တွေမှာဆိုအဲ့လိုမျိုးအရန်တွေ့ရတယ်လေဟုတ်တယ်ပြီးတော့အဲ့ဆိုရင်မောင်လေးအခွေကတော့ဆန်းနှပိုင်းထွက်มาပေါ့เนาะဆန်းနှပိုင်းมาဆိုရင်ဒါဟိုမျူစစ်ဗီဒီယိုနဲ့တကွမောင်လေးဒီအခွေထွက်มาပေါ့เนาะပြီးတော့ဟိုပြိသက်တွေလည်းသိကြပါတယ်အားပေးကြမှာကိုရောင်ပြောကြမလို့ဟုတ်တယ်ပြိသက်တွေကစောင့်နေတာဒီအားပေးဖို့ပဲနားထောင်ပြီးခန်းစားနေကြတာဒီကရုပ်တွေပါအကုန်ပါတော့มาဟုတ်တယ်ဆောင်မြေမှာမခံစားနိုင်ဘူးအဲ့တော့ဟိုကိုကိုရန်နဲ့ဒီထဲမှာတေးဥဆောင်ထားဆိုတော့အကယ်အဲ့မှာကိုကတေးဥဆောင်ဖြစ်ပြီးအဲ့တော့အစိုးရဘဝကနေတေးဥဆောင်ဖြစ်ပြီးဆိုတော့အဲ့ဒီမှာဆိုရင်မောင်လေးနေနေရောအခက်ခဲရှိခဲ့သေးလားခက်ခဲရရှိပါတယ်ခက်ခဲရှိပါတယ်ဆိုတော့ကျွန်တော်ဟိုရှက်တာတော့မရှက်တတ်ဘူးဗျအဓိကဘာပြဿနာလဲဆိုတော့ကျွန်တော်မှာပြဿနာတစ်ခုရှိတာအဲ့လိုကျွန်တော်အဲ့လိုတေးဥဆောင်အဲ့လိုလက်ကင်တာတော့ပကုံးဖတ်တာဆိုကျွန်တော်တိတ်အဆင်မပြေဘူးကျွန်တော်ဟောရှက်တာလားဒါမှမဟုတ်ရှက်တာမဟုတ်ဗျအာနာဩအပါပါဟောအာနာအဲ့လိုရှက်ပြီးအဲ့လိုလက်တွေပါအဲ့လိုတုံတာတော့မသိမရဲဘူးဗျာသိလားအဲ့လိုအဲ့လိုမျိုးပေါ့တချို့အဲ့လိုကိုယ်နဲ့တွေ့ရတဲ့မင်းသမီးရဲ့အဲ့လို boyfriend တွေပါပါလာအဲ့လိုပို့ပြီးဩအေးကိုဖတ်ရအာနာအာနာပေါ့အဲ့လိုမျိုးပေါ့သိမရဲကိုယ်တိုင်ကတော့ရဲဖတ်ရဲတယ်ဒါပေမဲ့အာနာပါဟုတ်တယ်ကျွန်တော်လည်းမဖတ်ရဲပါအော် boyfriend ကလာနေလို့ပြောရပါပေါ့နော်ဘာပဲပြောသူနဲ့ရိုက်နေတယ်ပြောပြီးပြောပြီးအပြင်ကနာဝီရွှေချိုးနေနဲ့ဟိုဒီဂီတနဲ့ပေါ့နော်တရုပ်ဆောင်နဲ့တွဲလို့မယ်လို့လည်းကြားသေးတယ်။ရုပ်ရှင်ကားကြီးတကားလည်းရိုက်ထားတယ်လို့လည်းကြားတယ်။ဒါနည်းနဲ့ပတ်သက်ပြီးတော့လည်းသိချင်တယ်။မရရသေးပါဘူး။ဟိုတွဲလို့မယ်ဆိုတော့မဟုတ်ပါဘူး။တွဲလို့မယ်ဆိုတော့ဆိုတာကျွန်တော်တချင်းမဲ့စုမှာပါ။ဒီဟာကလည်းအခုရိုက်မဲ့ကားပေါ့နော်။တလာပိုင်းရှင်းရနေမှာကျွန်တော်စရမယ်ပြင်ဦးလွင်မှာ။ကျွန်တော်ရဲ့ကိုနေတူရဲ့မတ်မိုးဇက်ဝိုင်ရဲ့ဇန်ညောကမွန်နေလွင်တိုက်တာကိုသားညီဇကားနာမည်ပတ်ပတ်ဆက်ဆက်ညှို့။ဟုတ်အဲကားမှာကျွန်တော်ကိုပြောပြတာတော့ Media 7ကိုရွှေမန်းပေါ့။သူကရုပ်ရှင်ကားကြီးတကားရုံတင်ကားကြီးတည်ထားဆိုတော့ဟိုကျွန်တော်အရန်စဉ်းစားခဲ့ရပါတယ်ဘာလို့လဲဆိုတော့ကျွန်တော်အတွက်ကတရုပ်ဆောင်လာတော့ကပြဿနာမရှိပါဘူး dialogue ပါတဲ့အချိန်ကြလို့ရှိရင်ကျွန်တော်တို့အရန်ခက်ခဲသွားနိုင်တယ်အဲ့ဒါဟိုပြီးတော့ကိုတွဲတရုပ်ဆောင်မဲ့လူကကိုနေတိုးအဲမမိုးဇဝိုင်ဆိုလဲအရန်အမြင်နဲ့မိုက်တယ်ဗျာ miss ဗျာအဲ့တော့ကိုအဓိကပြဿနာကကိုနေတိုးပေါ့နော်အဲ့တော့ကျွန်တော်လည်းဟိုးငယ်ငယ်လေးတွေကအရန်သဘောကျခဲ့တယ်မင်းသားတယောက်ပါပဲအဲ့လို့ဆိုတော့သူနဲ့တရုပ်ဆောင်မဲ့အခါကျတော့သူတို့နှစ်ယောက်ဒီကျွန်တော်နဲ့ပတ်သက်ပြီးတော့အဲ့လိုတိတ်ခါကြမှာတော့ကျွန်တော်မလိုလားဟောအဲ့တည်းကျွန်တော်တရုပ်ဆောင်လေးကျင်နေပါဘောနော်နောက်ပိုင်းတော့အဲ့လိုမျိုးရိုက်သွားဖို့တော့မရှိပါဘူးကျွန်တော်ကိုယ်တိုင်သဘောကျတဲ့ရုပ်ရှင်ကားတွေရှိလို့ရှိရင်အဲဇလန်းနေရှိရင်ကျွန်တော်လက်ခံပါဘောနော်ဟုတ်ကဲ့ပါဒါပေမဲ့သူတို့ကတော့စောင့်မျှော်နေပါတယ်အရင်ကြည့်ကြည့်လေးပြီနော်ရဲအဲ့ဆိုရင်အခုဒါခေတ်သပြုံမေ3ယောက်ကတော့ဒါမောင်လေးရွှေထူးရဲ့အကြောင်းအရာလေးပေါ့နော်သူအနည်းငယ်လှုပ်ရှားမှုတွေကအစားအကုန်လုံးမေးမြန်းပြီးပြီဆိုတော့ခေတ်သပြုံမေ
ဒါတာဝန်နေတော့ပြီးသွားပြီပရိသတ်တွေတာဝန်လည်းရအောင်เนาะဖုန်းတွေလုနေပြီဟုတ်တယ်ပြီးတော့နားလာမဲ့အပိုင်းမှာပရိသတ်တွေခေတ်သစ်ပြုံမီအစီအစဉ်ကိုဖုန်းတိုက်ရိုက်ခေါ်ဆိုပြီးတော့ဒေသရှင်ရွှေထူးရဲ့သူ့ရဲ့အကြောင်းအရာတွေကိုမေးမြန်းလို့ရမှာဖြစ်ပါတယ်ဖုန်းနံပါတ်ကတော့39450555466ဖြစ်ပါတယ်တခုမြစ်တာရခန့်ကျင်တာကဖုန်းခေါ်ဆိုတဲ့အခါမှာပရိသတ်တွေများလို့တဲ့အတွက်ကြောင့်ဖုန်းလိုက်လို့တော့ကြက်မယ်ဒါပေမဲ့သီးခံပြီးတော့နားလည်ပြီးတော့ဖုန်းခေါ်ဆိုပေးလို့ဒါပေါ့ခေါ်ဆိုပေးဖို့အတွက်မြစ်တာရခန့်ကျင်ပါတယ်ပေါ့နော်အဲ့နောက်တစ်ပိုင်းမှာဆိုရင်ပရိသတ်တွေရဲ့ဖုန်းခေါ်ဆိုမှုနဲ့တူပြန်လည်ဆုံးတွေ့ပါအောင်မယ်အခုရဒီမှာခဏလေးနားပြစီနော်